เจตสุรศีเอกมหาปณิฏฐะมอกุสยารพระญาติมาราบุรามอยู่ด้วยนะเสกโกยสัตตละ60ขุนนี้ไหนโหจาซ้อมมาတော့หมู่อัตตอเมียนมันปี้บ่งเตียတော့ทีแก่ธรรมะนี้ตวยะลังกีเบญญะอเปลวะซวนนี่จักบาเลยมะเลยลูกไม่บ่รู้จักนะอ่าตะบี้เดี๋ยวอเปลวะซวนนี่แหละลัง เนี่ยมาสังกวนนี่แหละลังก็เราชะหมอกบ่ครับลูกเสื้อเลยขึ้นเพียงยามรณะชื่ออ่ะตั้วนี่แหละลูกสุขเกิดชะครับครับเวเมียเปลี่ยนแล้วตั้วนี่จักบาเลยครับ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 
เดี๋ยวจะโกดิเลยยะเส้นนี่ได้ไม่ใช่เตียะทุ่งนี่เลยยะเส้นนี่ได้ไม่ใช่ตุลันเซงก็ตุมันตั้วไปดิกาล่ะนี่တော့เสียมรณะရှိอ่ะดาตุตั้วไปดิกาล่ะนี่ล่ะเว้สุรุษาอารมณ์แก่ธรรมดิไม่รู้นี่เสียมรณะရှိอ่ะตั้วนี่ได้กูก็ศึกษาจะเราก็ไม่พอหรอกครับเตะๆจะๆพุ่นนี่แก่ธรรมดิญาณเนี่ยเส้นซะไปดิกาล่ะด้วยတော့ လောကင်ရှိပါရဲ့ဖြောင်းကလားမဖြောင်းဘူးလားလို့သာကိုယ်ကသာအရန်ွေးတွေးပြီးကလားနေရတာဒီကံသာကြီးကတော့ဆရာမရဏရှိရဘူးအပြေးလောသွားနေတာတော့ရက်စက်မှုမရှိဘူးဆိုတာမှတ်ထားရမယ်မှန်ပါဗျာ။ဟောမေးတာဖြင့်ဒီဆရာမရဏကိုကျွတ်တို့ဒီအခုကဲတော့မယံမဆယ်မြဲသွားပြီးကလားနေရခြင်းဟာ ဘာကြောင့်ဒီလိုကျွတ်တို့တပွားတဲ့သွားနေရပါလဲမတော့လို့မေးလို့ရှိရင်ဖြင့်နောက်တော့ကဇေယမရဏမသိခဲ့လို့ဇေယမရဏရှိတဲ့ခန္ဓာကိုယ်ကြီးဆူတောင်းอยู่ခဲ့လို့သွားနေရတာမှန်ပါဗျာနောက်တော့ကဇေယမရဏဒုက္ခသစ္စာမသိခဲ့လို့လို့မှတ်ရပါမယ်မှန်ပါဗျာဒီသွားရမြေကြီးမယမနာပြည့်နေတာကဇရာမရဏ အဲ့ဒီဇာမရဏကိုကျွတ်တို့ဒီအဲလူ့ဘဝဆူတောင်းလို့ရှိရင်ဖြင့်ဇေယမရဏဆိုတဲ့ဒုက္ခသစ္စာရှိရာကိုပြအမြဲတမ်းပြရမယ်လို့ခါလူခန္ဓာနတ်ခန္ဓာဆူတောင်းတဲ့ပုဂ္ဂိုလ်ကြီးလို့ဆိုပြီးဒီကလာဒုက္ခသစ္စာမသိတဲ့အတွက်ဒုက္ခသစ္စာဆူတောင်းอยู่တဲ့အတွက်ဇေယမရဏဒုက္ခရှိရာကိုကျွတ်တို့ဆူတောင်းပြသွားနေရတယ်ဆိုလို့ရှိရင်မလွယ်ဘူးပေါ့ ဘုရားညာနဲ့စဉ်းစားပါညာနဲ့စဉ်းစားပါဒကာဓမ္မတို့ဒီကံနာကြီးအခုဇေယမရဏရှိရာကိုထိုင်းနေရင်သွားနေရင်တရားနာရင်လည်းအရောက်သွားနေတယ်ဆိုတာသဘောကျပါလားကျပါပါဘယ်နဲ့ကြောင့်ဒီသွားမှုလို့ကြည့်ကျွတ်တို့ဒီကားလို့ဆိုလို့ရှိရင်မရက်စမ်းနေပါလိမ့်မလဲလို့မေးတော့ဇေယမရဏကိုဒုက္ခသစ္စာလို့မသိခဲ့တဲ့အတွက်မသိတယ်လို့အပြစ်တင်နေတာ ဇေယမရဏကိုဘာလို့မသိတော့ဒုက္ခသစ္စာလို့မသိတော့ကျွတ်တို့ကဇေယမရဏရှိတဲ့ခန္ဓာကြီးဖြစ်ရပါလို့ရှိရောဇေယမရဏရှိရာဒီခန္ဓာကြီးအရောက်ဘဝဘာလို့ဤဒီလိမ့်ပဲရောက်ပြီးဒီကာလနေတော့ဩတို့ဒီကားလို့ရှင်ဖြင့်အရိယာတို့ညာမရသေးကာလပါလုံးဒီလမ်းပြေးသွားတဲ့ခန္ဓာကြီးကိုပဲအရရူတော့မှာပဲဆိုတာညှင်းဖို့မလိုပါဘူးမှန်ပါဗျာ တယ်လဲသွားပါသွားပါဗျာအဲ့ဒါကြောင့်ဒီနေ့သောတာပန်တို့ဤအတိသောတာပန်တို့ဤအမြင်ကိုရှင်းမလို့ဒီပါဠိတော်ကိုဘုရားသခင်ကိုရမေကြီးကဟောလာတဲ့တစ္ဆေတုတ်ကိုသေးသေးချာချာရေးလေတဲ့တရားဓမ္မတွေငါတို့အမြင်တက်ခါတော့အမြင်သောတာပန်တို့ဤအမြင်နိဗ္ဗာန်ကနိဗ္ဗာန်ရောက်တဲ့အမြင်ဟုတ်ဖို့ကိုယနေ့စစ်ဆေးမလို့ဒီပါဠိတော်ထုတ်လာသည် ကဲကျော်ရူလာဘူးတို့တကတစ်တုံဖတ်ရလိမ့်မယ်နော်မှန်ပါဗျာတရားအေးလေးလာပါလိမ့်မယ်တဲ့အခုတော့ဖြင့်ကိုလွန်ခဲ့တဲ့ဘဝကြီးသွားဖို့ကိုပြောနေမှန်ပါဗျာအဲလို့တကတစ်တုံတကကျော်ရူလာကောဒါလသံနဲ့တရားလနာကြတယ်နာဗန္ဒညာဆိုတဲ့ခန္ဓာကြီးသွားရလန်ဖြီးကနောက်ဆုံးကရဇရာမရဏရှိရပြေလွှားနေသလားမှန်ပါဗျာ အဲဒါကြောင့်ဇရာမရဏရှိရပြေးသွားနေရတာဒီကျတော့ဒီခန္ဓာကြီးဆူတောင်းယူခဲ့လို့
Hana Goyan, Goyan took up this, Mabilu, Sudomi. Sudomi, Abira Guania, Oma Bimania, Guania. Today, a Myanmar Mujia, a man and CJ, a solution, a Malurgo. Lua Sudomi, Dwas, Yamanashi, Abira Guare, Luji, Lua Valu, each, so they are there, they are nobody. ကြွယ်စဉ်းစားမှာပေါ်တယ်မှန်ပါပါစဉ်းစားမှာကိုယ်နောက်တော့ကမိုင်လုံးတန်ခဲ့တာပေါ်တယ်ပေါ်ပါပါနောက်တော့ကသစ္စာမသိခဲ့တဲ့အဝိဇ္ဇာဖုံးလို့နေတယ်ဆိုတဲ့ဖြစ်ကြီးဟာတခါတည်းပေါ်လို့ဤပေါ်လာတော့တယ်ဆိုတာသင်ကြပါလေသင်ကြပါပါကောင်းပြီဒါဖြင့်ဇေယမန္တနာကဒုက္ခသစ္စာလို့မှတ်ထားတော့ကျွတ်တို့ကဒုက္ခသစ္စာရှိရအောင်ရှောင်ခွန်းမသွားနိုင်ဘဲနဲ့ ดุรงค์นี่ก็นี่ตั้วเนี่ยแหละส่วนไม่รู้ดุเนี่ยบาลุอิสรสรามรณะชื่ออ่ะตั้วอ่ะบาลุอีไม่รู้ครับเนี่ยบาลังตั้วนี่ตรงสรุปกุสุทองได้เปี่ยวตั้วเนี่ยครับกุสุทองได้เปี่ยวตั้วอ๋อนโกก็ดีโหลเลยเนี่ยญามรณะทุกข์ทิศาแล้วติ๋มเลยสรุปเช่นๆลุกันนายะเลยเช่นลุกันนางาบะยะเลยเช่นทุกข์ทิศาล้ํา อเปรตตัวล้างอย่างนี้เลยโซ่ได้ทิศาติได้ญาณยะกันมั้ยสู้นอกกว่าก็เว้ยขันธ์ละ3ญิ้งปีติกาละยะคุก็โหลอุลันเตลังอเปรตนั้นปีติกาละมะเนยะเราว่ารู้สู้ล่ะนอกกว่าก็ทิศาไม่ติดแก่เลยผิดถุยอิจฉาอไมซ้าผิดแก่เลยสู้ล่ะเอมนันพอต้องพอครับบ่จะได้ครับเอ้ปีติกาเปลี่ยนลูกเพียงไม่อู้มั้ยสู้เลยเพียงอุลากูสู้เสียไม่ใช่หรอกใช่ครับ โดยอย่างนี้เราเวรมรณะโชว์ได้ทีนี้ยกต่อมั้ยสรุปมัดท่านนะครับแกก็เป็นญาณมรณะบาติสสารุโอ้ดิญาณมรณะกูตุ้ยไล่ได้คาจ้ะรอญาณมรณะนี่บรรลุจังเตญาณมรณะဖြစ်ပါเลยมั้ยเล่ไม่ได้คาจ้ะรอหลุพิอ่ะบาเลยเสร็จหลุษาติจังหลุษาติอย่างนี้โหลญาณมรณะสิเปียอ่ะเออหลุษาติไปเกรกันนางาบายะโล ဇာမရဏရှိရတော့မပြေရဘူးပြေရပါဘူးအင်းဒါဖြင့်ဇာတိကြောင့်ဇာမရဏရှိတာတို့ရှိရတော့မယမနာပြေလွှားနေရတယ်ဆိုတဲ့အဓိပ္ပာယ်ရှင်းသွားပြေပါဘူးမရှင်းဘူးလားပြေပါဘူးအဲ့တော့ဘုန်းကြီးတို့ဓမ္မရှင်ကြီးပြဆင်းစားကြတာဇာတိကြောင့်ဇာမရဏဖြစ်တယ်ဆိုတော့ဇာမရဏကဒုက္ခသစ္စာပြေပါဘူးဇာတိကြောင့်ဖြစ်ရတယ်ဆိုတော့ကြောင့်ဇာတိကသမှုရိယသစ္စာ ဘာကြ။ဇာမရဏကဇာတိကြောင့်ဇာမရဏဖြစ်တယ်လို့ဆိုတော့ကြောင့်ဇာတိကဘာသစ္စာ။သမှုရိယသစ္စာ။အကယ်ဒီဇာတိဆိုတဲ့ခန္ဓာ၅ပါးကြီးနဲ့ချုပ်အောင်လုပ်နိုင်ရမယ်ဆိုလို့ရှိရင်ဖြင့်တော်တော်ဒီနိရောဓသစ္စာဖြစ်မဖြစ်။ဖြစ်ပါဗျာ။ဇာတိချုပ်အောင်လုပ်နိုင်တဲ့ပုဂ္ဂိုလ်ခန္ဓာ၅ပါးချုပ်အောင်လုပ်နိုင်တဲ့ပုဂ္ဂိုလ်ဒီဘာသစ္စာဖြစ်မလား။ ဒါပဲနေနေရတာကိစ္စဖြစ်တင်ကြတဲ့ပုဂ္ဂိုလ်ဒီတဲ့ဒကာဓမ္မတို့တဲ့ချုပ်ရချုပ်ချောင်းခြင်းဆိုတဲ့မကင်ရှိပါလို့မလို့လို့ရှိရင်ဒီဇာတိချုပ်ပါလားချုပ်ပါဘူး။ဩော်ဒါကြောင့်ဆရာဘုန်းကြီးကဒကာဓမ္မတို့ဇာတိဆိုတာခန္ဓာ၅ပါး၎င်းခန္ဓာ၅ပါးကြီးခင်ဗျားတို့တပါးကဖြစ်တဲ့ရှိလို့ရှိရင်တပါးချုပ်အကုန်ချုပ်ပါတယ်။အဲ့ဒီဇာတိချုပ်အောင် နေတဲ့ဒကာဓမ္မတွေဝိပဿနာအရှိမခိုင်းဘူး။အဲ့ဒါဒီခန္ဓာ၅ပါးတပါးပါးတပါးချုပ်ရင်အကုန်ချုပ်မယ်ဆိုတာအကုန်သိပြီးဒီကလာနေတဲ့အတွက်ဒါချုပ်သွားတဲ့အကျင့်ကိုကျင့်ကြဇံပါဆိုလို့ရှိရင်ဇာတိချုပ်ရင်ဇေယမရဏကြီးပြေဖို့သွားဖို့လို့ရှိသေးရဲ့။ရှိပါဘူး။မရှိတော့ဇေယမရဏလေးတော့ဒုက္ခသစ္စာနဲ့ကျွတ်လို့ကျုံးဖို့ဆုံးဖို့ကိုရှိသေးရဲ့။ရှိပါဘူး။ဒါဖြင့် ဝိပဿနာခန္ဓာရှိပါဆိုတာဇာတိတွေဇာတိခန္ဓာ၅ပါးတွေချုပ်ခိုင်းနေတာပဲရှင်းမလားရှင်းပါဒါဖြင့်သစ္စာ၄ပါးပြည့်မပြည့်စဉ်းစားကြအောင်လို့ဆိုတော့ဇာမရဏကဘာသစ္စာဇာတိကဘုရားဟုတ်ပါဘူးသူရှိလို့ဖြစ်တာဟုတ်ကဲ့ကောင်းပြီဒီဇာတိချုပ်ရင်ဘာသစ္စာပါလဲချုပ်အောင်ကျင့်နေကျင့်ဘာသစ္စာပါလဲဩဒီလိုသိရမှာ ဒီလိုသိရမှာချုပ်အောင်ကျင့်နေကျင့်မက္ခသစ္စာလို့ဘုန်းကြီးတို့ဒကာဓမ္မတွေကသိရမှာနော်အဲဒါဖြင့်ဒီလိုသိတဲ့ပုဂ္ဂိုလ်ကြလာလို့ရှိရင်လေတဲ့ဩတို့ခန္ဓာ၅ပါးတဲ့ကတပါးပါချုပ်အောင်တော့လောရတော့မှာပဲတပါးချုပ်ရင်လည်းအကုန်ချုပ်အကုန်ချုပ်လို့ရှိရင်လည်းခန္ဓာ၅ပါးချုပ်ရင်ဖြင့်
ခန္ဓာချုပ်လို့ရှင်ဇာတရားမရဏတော့မှန်ပါဗျာဒါနဲ့ဇာမရဏဒုက္ခဒေသချုပ်တာဒီခန္ဓာ၅ပါးဇာတိချုပ်လို့ချုပ်တာပဲမှန်ပါဗျာခန္ဓာ၅ပါးဇာတိချုပ်တာဘာဒေသခေါ်ကြမလဲမရဏဘူးသူချုပ်ရှင်လို့ချုပ်မှာလားတဲ့မဂ္ဂင်၈ပါးနဲ့သူဖြစ်ပြပွားများမှာချုပ်မှာလားမရဏဘူးပါဗျာဒါဖြင့်ပွားများတဲ့အလောက်ကဘာဒေသဇာတိရှင်းမှန်ပါ ဒါဖြင့်ခင်ဗျားတို့နေရင်လိုလိုပဲတရားဓမ္မတွေခွင့်ရသတိပေးလိုက်တယ်နော်တရားဓမ္မတွေရှုကြရလားရှုကြရလားဆိုတော့ချိုးအောင်ကျင့်ကြရလားမေးတယ်မှန်ပါဗျာရှုကြပါရဲ့လားတရားဓမ္မတွေဥပဒနာညာသူ့စိတ်စိတ်လောက်ကြပါရဲ့လားဒီနေ့နှလုံးသွင်းပြပါရဲ့လားလို့မေးတဲ့ဥစ္စာတွေတဲ့ညာဇာတိခန္ဓာ၅ပါးခန္ဓာ၅ပါးချုပ်တဲ့ခြင်းကျင့်ပါရဲ့လားမကျင့်လို့ရှင်ခင်ဗျားတို့ဇာမရဏလက်တွင်ကောင်းစင
ဒီကာလဇေယမရဏရှိအာယမာရိယမြာလုံးတို့ဒီလောက်လောက်ကြရဲ့လားလို့မေးတာတကားကျေတို့ဥလာဘူးတို့မေးတယ်မလားမေးတယ်ပါဘုရားဒီကာလမှာလေအန္တရာယ်ကံပေးရှင်ဇေယမရဏလက်တွင်ကလောကင်းအိုမှုကလောကင်းသေမှုကလောကင်းတယ်ဆိုရင်ဖြင့်ဒီကံငါးပါးကြီးတော့အကြောင်းတရားရှိနေတယ်အကျိုးတရားဇာတိသရမရဏလာတာအကြောင်းတရားချုပ်တဲ့အကျင့်ကိုကျေတို့ အကြောင်းတရားချုပ်တဲ့အကျင့်ကျင့်ရသည်မဲ့ညာမဲ့ညာနဲ့ကျင့်မှာချုပ်မှာဖြစ်နေသောကြောင့်အဲရှုပွားကြရလားမဲ့ညာလို့လုတ်ကြပါရလားဆိုတာကိုအဲတရားဓမ္မတွေနေတိုင်းလို့လူပဲကြုံတိုင်းပဲဟာဒီလို့လုတ်ကြရလားဥပဒနာရှုကြရလားဆိုတော့ချုပ်ရချုပ်ကြောင်းကျင့်ကျင့်ကြရလား နိရောဓသစ္စာကိုဗျာဒီကံနာဘာချုပ်သွားမှနိရောဓသစ္စာကိုဗျာဒီကံနာဘာချုပ်တော့ဗာသစ္စာခေါ်ကြနိရောဓသစ္စာရှိပြီချုပ်သွားတဲ့ပုဂ္ဂိုလ်ကြတော့ဒါမရဏစီပြေးပြခန္ဓာကြီးလာသေးရဲ့မလားလို့ချင်းချင်းကျတော့ဒုက္ခလွတ်မတော်ဘူးအေးဒါကြောင့်ချုပ်ရချုပ်ကြောင်းချင်းလုတ်ကြပါရဲ့လားဆိုတော့ဝိပဿနာလို့လုတ်ကြပါရဲ့လားဆိုတော့ချုပ်ရချုပ်ကြောင်းချင်းလုတ်ကြပါရဲ့လားလို့မေးတာပါဗျာဒါမေးတာ
Bà chân đã lâu lâu chạy là lâu mê ra bà bê. Gà chạy mà lâu đẹp bà cụ bê mê sinh nhận lúc. Lâu đẹp bà cụ bê sinh nhận lúc thử ra bó la chạy. Thế cháu, tại vì mê sĩ bà yê của lâu nê ra bà cụ bê tuyệt nhận lúc. Nê rô khả năng á bà rê gà rà bà bà phê bè thị sư nê ra bà cụ gà rò khả năng sống nhận lúc và bê kênh nhận lúc. Mà sống nhận nhau. Ê là cái nhà này lê lại cho mà thì cái gì chú bó lại lúc bà bế kênh này lúc bà là xin xin anh em bó là ê đá chồng tức giả lê bà mà mấy cái tức giả lâu lâu nì ra được cái gì à chú bó lại lúc tức là bà bà lê mấy cái tức giả lâu lại cho tức giả lâu phân ngã tâm mũi à tức giả sở lại khăn ngã bà dìa chung gồ chung gồ là thế áo nó là tức giả tức giả sĩ của bế lúa bì ở bác hàm bộ lưu đi ấy đi rồi luôn nhé em đi thì gọi là chán là quá đấy sợ lôi chi lục chú quá đấy lục mà đã ba thằng nhà rồi ô đa về đa đấy lục mấy chị bà bố sửa ra ha từ đi xe ra mà bà em mà chẳng được bao bà nữa làm chiếc xe đâu cái đã tạo ra là vậy ní ra nào vậy cả tay của quản lý đâu chiếc xe đâu mà đi xe là vậy đấy cái anh là gì đã ra thế à sau này thì bị hoa đã vả để cái vú bắp này lúc đó bắp của miếng mà tức là lấy vào miếng nhân đó thế thì tam văn nói gì đó tốt đẹp và miếng yếu mày yếu thế là tam văn nói gì nếu mà miếng yếu mày yếu thì mà tốt đẹp à cái đó gì ta làm im ăn ta làm ăn rồi đấy đấy rồi không đi à không nhớ được tam văn yếu mày yếu thế cái nhà này là tam văn nói đó gì bây giờ tốt đẹp và nhân này biết giống mà biết giống của quý phật nhà này nó cái đẹp gì là nấu sông tôi đây rồi
Zadi Vega Ladron, Melo Shim, eh? Come up, boy, Ladel, Limpsia. Zadin, come up, boy, Tamuria Desa, Zadiga, Badesa. Digan Ego, so I so young, generally, so boy and Badesa. So I so young, a general of Badesa. Oh, did the good room, Badesa, live at the choir. The Guru Madeja Levati, Guayam, Dikani Vera Lava, I live no through Ubarana Lara. Ubarana Visia? Eh, come up, what? Hello, Sienna. The Garamar, oh, Ubarani, the Muria Desa, come up, what? That Ubaran showed Guayam Benesuba. Ubaran showed that again, maybe it's about one day your name, but this other. Eh, can you remember good shit? ว่าจ้ะแกอุบารังแกลาตรงนั้นนอกสุดด้วยไอ้ซ้ําตนาบาติสาဖြစ်သွားแล้วเนี่ยอุบารังก็อุบารังก็ทุกข์ทิศาตนาก็ทุกข์ทิศาแกตนากูဖြစ်ไปสุโลตนาชุบตัวอย่างบาติสาชุบตัวได้เย็นโหรอ ဒီတဏ္ဍဝေကလာပါလိမ့်မယ်လို့တခါတွေးလိုက်စမ်းပါတဲ့ဒကာတော်မတို့နော်ဝေဒနာကဘာသစ္စာဖြစ်သွားလဲအင်းတဏ္ဍကဘာသစ္စာဖြစ်သွားလဲအင်းဝေဒနာတွေကိုကြွတော့ဝေဒနာနံခရောပိတ်ခုဆိုတဲ့အတိုင်းဝေဒနာကိုအောင်ရှုလိုက်မယ်ဆိုတော့ဝေဒနာကုန်သွားတော့ခန္ဓာငါးပါးမကုန်ဘူးအဲ့ဒါဘာသစ္စာလဲအဲ့ဒါကုန်ခြင်းနဲ့ကြွတော့ဝင်းနေရောက်နေတဲ့မက္ကင်တော့ဘာသစ္စာ ဟောဒီလိုသစ္စာတွေတိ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 ပြီးတခါကျွတ်သွားရမယ်။ခိုင်းတာဖြင့်ဒကာဓမ္မတွေအလုတ်တရားရှစ်ဆက်ကိုဒါတွေကသစ္စာနဲ့သိတယ်အလုတ်တွေဖြစ်လို့အမှန်တော်ဘုဒ္ဓံနေတော့ဝေဒနာပဲကလာပါလိမ့်မလဲ။ဖတ်တာကလာတယ်ဆိုတာသိကြလား။အင်းဖတ်တာကဘာသစ္စာ။ဝေဒနာကရှင်းပြီနော်။ဖတ်တာချုပ်အောင်ကျင့်နိုင်မပြား။ ဖတ်တာချုပ်သွားရင်ဖတ်တာနေရတာနိဗ္ဗာန်ပဲဖတ်တာချုပ်သွားရင်နေရတာသစ္စာဖြစ်မှာပဲချုပ်အောင်ရှင်းနေခြင်းဘာသစ္စာလဲအဲဒါကြောင့်ဒကာဓမ္မတို့တဲ့ဂိုင်းရှေ့ကိုလည်းဒီတိုင်းပဲလေးပါးလေးပါးစီသွားလိမ့်မယ်ဆိုတဲ့ဥစ္စာသိကြပါလားသိကြပါဘူးအဲဒီဖတ်တာဒီကားလို့ဆိုလို့ရှိရင်ဒကာဓမ္မတွေဘယ်ကလာတယ်ဆိုတဲ့ဥစ္စာစဉ်းစားပါဦး ဒါပြန်သာလာနာသမုဒိယဒေသာဖတ်တာကသာလာနာချုပ်သွားရင်ရှင်းပြီနော်အဲ့ဒီချုပ်အောင်ကျင့်နေကြဟဲ့ဒါကသာလာနာဘယ်ကလာပါလိမ့်မလို့တွေးကြစမ်းပါဦးဒီကရမဘုရားနာယနာမတွေကပြည့်စရာသာလာနာမနေဘူးလားနာယကသမုဒိယဒေသာသာလာနာကသာနေနာယချုပ်သွားရင် အဲ့ဒီချုပ်အောင်ကျတော့ရှုပွားနေတဲ့အကျင့်ကိုတော့အဲမက္ကသစ္စာသိသွားပြီကဲတခါသွားလိုက်ပါဦးနဲ့ဒီနာယုတ်ဘယ်ကလာပါလိမ့်ဒကာဓမ္မတို့ဝိညာဉ်ကလာတယ်နော်ဝိညာဉ်ကသမုဒိယဒေသာနာယုတ်ကဒါကြောင့်စိတ်ဓာတ်ဥပဒနာဖြစ်တဲ့ဝိညာဉ်ကိုကိုယ်အောင်ရှုသွားလို့ကုန်သွားရင်ဘာသစ္စာလဲအဲ့ဒီကျင့်နေတဲ့အကျင့်က အောင်ပြီးပြောင်းပြန်တော့ဒကာဓမ္မတို့သစ္စာဖွဲ့ခြင်းတော့ပြောင်းပြန်လှည့်ရဒီဝိညာဉ်ဒီကားလို့ရှင်ဘယ်ကလာပါလိမ့်မလို့အဲသင်္ခါရကသမုဒိယသစ္စာဝိညာဉ်ကဒုက္ခသစ္စာသင်္ခါရချုပ်သွားတာကနေရောတာသစ္စာချုပ်အောင်ကျင့်နေခြင်းကဲဒါဖြင့်ဒီလိုလုပ်ကြရတော့ဒကာဓမ္မတို့သင်္ခါရကိုကိုင်တော့မယ်လို့မှတ်ကြပြီတော့သင်္ခါရကိုဥပဒနာရှုပြီးဒိက္ခထားတော့မယ်လို့ဆိုတာသေချာမှတ်ပါ သင်္ခါရတရားဓမ္မတို့ကာယသင်္ခါရကာယကနဲ့လက်မြောက်ကာယကနဲ့လက်ချိုးကာယကနဲ့လက်ရခေါ်တဲ့ဥစ္စာလဲကာယသင်္စေရနာတရားသင်္ခါရခေါ်တယ်ဝစီကနဲ့လာခဲ့ပါအောင်ဟောကွာလိုက်စမ်းပါအောင်ပြောတဲ့စေရနာကတော့ဝစီသင်္ခါရကိုခေါ်တယ်ဒါစေရနာကြီးပဲနော်အင်းဒါဖြင့်တရားဓမ္မတို့မနောသင်္ခါရဆိုတာဝန်းထဲကကြံလို့တဲ့ကြံစီတွေးတော့နေတဲ့စေရနာတွေကိုမနောသင်္ခါရလို့ခေါ်တယ်သင်္ခါရပဲမျိုးရှိပါလိ
ကိုယ်ကိုယ်လည်းမြောက်လို့တဲ့စေနာပါပဲနဲ့မြောက်နိုင်ပါဘူး။လက်ကလေးအောက်ချက်ကျင်တဲ့စေနာပါပဲနဲ့တော့။ဒါပေမဲ့အဲ့ဒါကိုယ်ကိုယ်ပြည့်ပြင်သွားကြပြီးစေနာလေးကာယသင်္ခါရမှတ်လိုက်။ဘောကြ။နှုတ်ကလေးဖွင့်ကျင်တာနှုတ်ကလေးအတန်လေးထွက်လို့တဲ့စေနာပါဇာကလေးပိတ်လို့တဲ့စေနာအင်းပြောလို့တဲ့စေနာဆဲလို့တဲ့စေနာငောက်လို့တဲ့စေနာမပါကြဘူး။ အဲ့ဒါကအတန်ကြွပြီးအတန်ကိုကြွတိုက်တွန်းတဲ့စေနာဖြစ်တယ်တော့ကြောင့်ဝစီသင်္ခါရမနဲ့ခေါ်ကြဝစီသင်္ခါရစိတ်ထဲမှာဘယ်သူမှမရှိတဲ့အခါကိုယ့်ဟာကိုယ်တွေးလို့တွေးလိုက်ဥမ္မာပါပဲလေဆိုတဲ့စေနာလေးကိုမလာဘူးမလာပါဘူးအဲ့ဒါမနောသင်္ခါရဒါဖြင့်သင်္ခါရသုံးမျိုးသိသွားသင်္ခါရသုံးမျိုးကစေနာသုံးမျိုးလို့သိထားရမှာမလာပါဘူးသင်္ခါရသုံးမျိုးကဘာပါလဲ ကောင်းပြီတဲ့ဒီသင်္ခါရသုံးခုကစေနာသုံးမျိုးဖြစ်တာဒီသင်္ခါရတွေကြီးကားလို့ဆိုလို့ရှိရင်ဘယ်ကမြလာပါလိမ့်မလဲဆိုတော့တွေးလုံးထုတ်ကြအဝိဇ္ဇာကလာတယ်ပေါ့ပြီအဲအဝိဇ္ဇာဖြစ်เสียဒါဖြင့်သင်္ခါရကအကျိုးတရားဖြစ်သွားကြဒုက္ခဖြစ်เสียအဝိဇ္ဇာကသမှုတရားဖြစ်တာအဝိဇ္ဇာချုပ်သွားရင်ဘာခေါ်ကြလဲအဲချုပ်အောင်ကျင့်နိုင်တဲ့အကျင့်ကို မက်ကသစ္စာပဲဆိုတာသဘောကျအေးဒါဖြင့်နေရာကြပါပြီတဲ့အဝိဇ္ဇာချုပ်လဲဟုတ်ကဲ့အဝိဇ္ဇာဥဒ္ဒဘာတိဖြစ်တာပါပဲအဝိဇ္ဇာချုပ်တော့ဝိဇ္ဇာဥဒ္ဒဘာတိဖြစ်တယ်ဆိုတာသိကြပါလားအေးဒါဖြင့်ဒကာဓမ္မတို့တခုသောတရားရှုရင်ဖြင့်အဝိဇ္ဇာချုပ်တာပါပဲဆိုတော့ဒကာဓမ္မတွေမှာတဲ့ဘုန်းကြီးကသင်ထားတာရှိသားပဲတဲ့ ဒဂရမရေသနာမြင်စိတ်ကလေးလည်းမရှိဘူးလားအင်းကြားစိတ်ကောသိတ္တနုပါဒနာပြတော့မနော်ကောင်းပြီဒါဝိညာဉ်ကိုပြတာပဲတဲ့အင်းနာမ်စိတ်ရှိတယ်စာစိတ်ရှိတယ်အင်းကိုယ်ပေါ်မှာရာစိတ်ရံစိတ်တွေကောမရှိဘူးလားအင်းရှိတယ်လို့မှတ်လိုက်ဝိညာဉ်မှာကြတဲ့ဒဂရမတို့လောဘမရှိဘူးလားအင်းတခါတည်းဒေါသရော တကယ်ဒီမလို့ခြင်းနဲ့ကုသိုလ်လေးကောမရှိဘူးတကယ်ဒီမေတ္တာပို့တဲ့အာရောဓာလေးမျိုးအဲရှိတယ်တဲ့အမောဟဆိုတာလည်းရှိတာပါပဲသဘောကျတယ်နော်ပြီးတော့မှဝိညာဉ်မှာ၄ကိုထွက်အောင်အာထုတ်တဲ့စိတ်ဝင်ကောင်းအာထုတ်တဲ့စိတ်ဒီလိုကောမရှိဘူးအဲဒီကဲဆိုရှိနေတာကိုတဲ့ဒီအမောဟဆိုတဲ့ပညာနဲ့စစ်တူပဲရှိရတယ်ရှိတဲ့ခါကျတော့ဒီစိတ်တွေက ပြင်ရေကလေးကခြောက်ရောင်းငါတွင်ရေကငါရောင်းအိမ်ရေကနှစ်ယောက်ဆိုတာဒကာဓမ္မတွေသိပါပြီဒါတွေလက်ပါပြီးပေါ်ရကိုရှုပေါ်ရကိုရှုနေတော့ဘုဒကာရပြည့်စရာဝိညာဉ်ဆိုတဲ့အတိုင်းတဲ့ဒကာဝိညာဉ်တွေကိုခင်ဗျားတို့ကရှုပြီးဒကာလာနေတဲ့ခါကျတော့ဝိညာဉ်တွေပေါ်ရလိုက်ဒကာသေနေရာတိုင်းလိုက်နေတော့ဘာမှမရှိရင်လေထွက်အောင်အားထုတ်တဲ့စိတ်ကလေးဖြစ်ဖြစ်ရှု ဝင်အားထုတ်တဲ့စိတ်ကလေးကိုအဲဖြစ်ဖြစ်ရှုလိုက်တဲ့ခါကျတော့ဒီဖြစ်ဖြစ်တွေကဒကာဓမ္မတွေသိတဲ့အတိုင်းဒုက္ခသစ္စာဘာပါလဲသဘောကျလားဒုက္ခသစ္စာဆိုတော့ဘိုးတဲ့ဒီဒုက္ခသစ္စာတွေကိုရှုတဲ့ဉာဏ်ကမက္ကသစ္စာဖြစ်မသွားဘူးဖြစ်သွားတဲ့ခါကျလို့ရှိရင်ဩော်ဒါတွေကဖြစ်ဖြစ်ဒိက္ခဒုက္ခသစ္စာဘယ်လိုရှုကြတာကမက္ကသစ္စာပါလားသိတာတွေကသမုဒယသစ္စာပါလား နောက်မလာတာတွေကနေရောတာသစ္စာတွေပါလားလို့မသိဘူးလားသိပါပါဘူးဖြစ်ပြကပါသစ္စာသုံးပါပါဘူးအင်းရှုတဲ့မကင်ကသစ္စာပါပါဘူးအင်းသမုဒယသေးလို့နောက်ခံတာတွေမလာတာကသိပါပါဘူးဩော်ဒီလိုသိနေတော့ဩော်တို့ဖြစ်တဲ့ဆရာဘုန်းကြီးကရှုခိုင်းတယ်အင်းငယ်ချောက်ကိုလည်းအဲ့ဒီကလေးလည်းရှုကွာအင်းငယ်လေးလည်းရှုကွာ အတွေ့အကြုံလည်းရှုပြင်းလည်းရှုကွာအင်းနဲ့နှစ်ယောက်ကိုလည်းရှုကွာဆိုတာရှင်းရှင်းလင်းလင်းပြောဘူးလားပြောပါပါဘုရားစကုသောတာဂါရဇေဝကာယမနခုလို့ပြောလိုက်နော်ပြီးတော့လောဘဒေါသမောဟအာလောဘအဒေါသအမောဟတစ်ခုနဲ့ရှုပေါ့ဗျာဆက်စိတ်ဝင်စိတ်နှစ်ခုပေါင်းလိုက်တဲ့ခါကျတော့ရှင်ပြောတယ်အဲပြင်းအဲ့ဒါကငါးယောက်ဆိုလည်းဟုတ်တာပဲခြောက်ယောက်ဆိုလည်းဟုတ်တာပဲသုခဒုက္ခခွဲလိုက်ရင်ခြောက်ယော
ာကိုအမောဟဆိုတဲ့ဇလုံးနဲ့တကယ်သိရှုပေး
ဘာမှမရှိလို့ရှင်ပဲဘုံဘူးလိုပဲတရားဓမ္မတို့အလေပြန်ဆိုင်ဆိုတဲ့ရင်ဆွတ်စိတ်ဝင်စိတ်ကိုရှုဆိုတော့အရှုခံရတာတွေကဘာသစ္စာတွေလဲဒုက္ခသစ္စာတွေရှုတယ်ညာမေတ္တာသစ္စာတွေသိသွားတဲ့အခါကျတော့ဘိုးတဲ့သူတို့ရှုပ်သွားတာဒီသင်္ခါရသင်္ခါရတွေသူတို့ရှုပ်သွားတယ်ဆိုလို့ရှင်သင်္ခါရမရှုပ်ဘဲနဲ့သူတို့ရှုပ်ပါသင်္ခါရနေရောတာဝိညာဏနေရောတော့ဟုတ်သင်္ခါရဝိညာဉ်ရဲ့ချုပ်သွားတယ်ဆိုတော့သမုဒိယသစ္စာကမချုပ်ဘူးလားကောင်းပြီလို့ချုပ်တော့ဒကာဓမ္မတွေသိတဲ့အတိုင်းနဲ့ဒီအခုပြောခဲ့တဲ့အရှုခံတရားတွေကဒကာသက်အကုန်ချုပ်တာမှန်ပါဘူးရှင်းလိုက်ပြလိုက်ရှင်းလိုက်ပြလိုက်နေတော့သူတို့ဖြစ်ဖြစ်ရှိဆုံးဒုက္ခတွေမှန်ပါဘူးရှုတဲ့ညာကမှန်ပါဘူးအဲသိတဲ့သမုဒိယသစ္စာကမရှိဘူးလားမရှိပါဘူးအဲသင်္ခါရတွေသိမ်းသွားတော့သင်္ခါရတွေချုပ်သွားတော့အသင်္ကန်နိဗ္ဗာန်မရောက်ပြီဘူးလားအဲဒီလိုဒကာဓမ္မတွေကဒါကြောင့်ကိုယ်စိတ်ကိုယ်ရှုကြကြံပါကိုယ်စိတ်ကိုယ်ရှုကြကြံပါလို့ပြောနေတယ်ဘယ်လိုသတိပေးပါလဲကိုယ်စိတ်ကိုကိုယ်ညာနဲ့ရှုပါကိုယ်စိတ်ကိုကိုယ်ညာနဲ့ရှုပါဘယ်စိတ်တုံးခဲရလို့ဒကာသက်ကလည်းမမင်းနဲ့ဒကာကျွဲကလည်းမမင်းနဲ့တော့နော်ဟေးမင်းတို့ပုရိသေကွာဘုရားရှင်တဏ္ဍာန်ပေါ်တဲ့စိတ်ဟူသည်အကုန်ရှုกว่าမှန်ပါဗျာရှင်းမလားရှင်းပါဘူးဘုရားရှင်ပေါ်တဲ့ဘုရားရှင်တဏ္ဍာန်ပေါ်တဲ့စိတ်ဟူသည်မှန်ပါဗျာဘုရားရှုရတော့ဟုတ်အရှုခန္ဓာကဖြစ်ဖြစ်ရှုဉာဏ်ကမဲမှန်ပါဗျာအရှုခန္ဓာကဖြစ်ဖြစ်ပါဗျာအဲဖြစ်ပြန်လိုက်စရှုဉာဏ်ကမဲကသစ္စာမော်လာဘူးလားမော်လာပါဘူးအဲ့ဒီကလေးသိတော့ဩခန္ဓာထဲမှာတို့ဒီရှုနေတာသစ္စာ၄ပါးအလုံးလုံးနေတာပါခန္ဓာထဲမှာရှုနေတာပါပါလေအဲရှုခန္ဓာတွေကပါသစ္စာရှုညာကသိတာကအေးကိုယ်ပိုင်ရမှာကဆိုတော့ခင်ဗျားတို့ဟာဒီနှစ်ခုလုံးနေတဲ့ကကြံတဲ့နှစ်ခုကမရဘူးလားအဲ့တော့ခင်ဗျားတို့ဒီအော်တို့သစ္စာ၄ပါးသိနေတဲ့ပုဂ္ဂိုလ်တွေပါလားပါပါပါသိနေလားသိမသိသိမသိဝေဘာကြောင်ဆိုဒကာဓမ္မတို့နော်ပြန်ဝေဘာနာပါအရှုခံတဲ့ဖြစ်ပျက်တွေကအဲ့ဒါသိပြီနော်အော်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ကဘာသစ္စာတော့ရှုတဲ့ဉာဏ်လေးကအင်းသိတာကအင်းကိုယ်ပိုင်ရမှာကဒီရှုနေတဲ့ပုဂ္ဂိုလ်မှာတခါတည်းနဲ့မပြီးဘူးလားမပြီးပါဘူးဗျာတခါတည်းနဲ့ရှုတာကဖြစ်ပြလဲမြင်နေဖြစ်ပြကဒုက္ခသစ္စာမြင်နာမကသစ္စာဆိုတော့သိနေတာကလည်းမြင်တော့သိနေတာမှန်ပါဗျာသမုဒိယသိတာလဲခင်ဗျားတို့အသိသားပါမှန်ပါဗျာသမုဒိယသိတဲ့ကိုကအဲသင်္ခါရသမုဒိယသိတဲ့ကိုကနောက်မြောရရလိမ့်မယ်ဆိုတာလည်းမရှင်းလားမှန်ပါဗျာသဘောပါဒါပေမဲ့ရှုနေတဲ့ပုဂ္ဂိုလ်ကသစ္စာ၄ပါးအလုံးလုံးနေတဲ့ပုဂ္ဂိုလ်မှန်ပါဗျာကျုပ်နေတဲ့ပုဂ္ဂိုလ်ဟာဗျာမွေးဗျာနဲ့ဖြစ်ပြကဘာသစ္စာရှိတဲ့ညာကဒါကမျိုးလို့သိနေတာနော်ဒီလိုရှိနေတဲ့ခိုက်တော်မှာသမုဒိယကဘယ်နဲ့တော့သမုဒိယသေးနေသေးတာလည်းခင်ဗျားတို့မသိဘူးလားဒါပေမဲ့သမုဒိယကိုသေတယ်လို့လည်းသိတာလေသစ္စာသိတာအဲနိရောဓကိုတို့ရောက်တယ်ရောက်မှာပဲလို့ကောမသိဘူးလားအဲဒီလိုကြည့်တော့ရှုနေတဲ့ပုဂ္ဂိုလ်သစ္စာဘယ်နှပါးသိပါလဲဒါဖြင့်ခင်ဗျားတို့ဩသောတာပန်ဘာကြောင့်သောတာပန်သိပါလိမ့်မလဲလို့မေးတော့သစ္စာ၄ပါးသိတယ်ဘာကြောင့်သောတာပန်ဘာကြောင့်သောတာပန်သိပါလိမ့်နော်ခင်ဗျားတို့လည်းအခုရှုတာရှုနေဆရာဘုန်းကြီးကနေပေတဲ့အချိန်ဖြစ်ပြကဘာသစ္စာခင်ဗျားတို့ညံလေးသိနေတာကကိုယ်ပိုင်ရမှာကသတိနေတာပဲဆိုတော့ဒကာဓမ္မတွေရှင်းမနေဘူးလားအဲ့ဒါလေရှုခံတဲ့စိတ်တွေကဒုက္ခသစ္စာရှုကြံကမဂ္ဂသစ္စာသေတာကသမုဒိယသစ္စာရမှာကနိဗ္ဗာန်ဆိုတဲ့နေရာတော့သစ္စာတခါရှုလိုက်တယ်နဲ့ပြီးမှာပါဘူးအဲဒါကြောင့်ဒီလိုသစ္စာ၄ပါးသိတဲ့ပုဂ္ဂိုလ်ကြတော့ကွာတဲ့ငါဖျားကဒိဋ္ဌိသံပန္နောဣတိပိလို့ဆိုလိုက်တယ်မဂ္ဂကမာဒိဋ္ဌိရသွားပဲဒါသောတာပန်အမြင်กว่าရှင်းပြီရှင်းပြီ
อ๋อဖြစ်ဖြစ်ကဒုက္ခသစ္စာရှိတာကဒုက္ခသစ္စာရှိတာကဒီလိုသိနေတဲ့ပုဂ္ဂိုလ်ကျန်တဲ့ဘာကဘာသောပြီဆိုကြပါလားဒီလိုသိနေတဲ့ပုဂ္ဂိုလ်ကြတော့ဒိဋ္ဌိကံပါဏာဣတိပိသမာဓိအမြင်နဲ့ပြည့်စုံသောကြောင့်ဒါသောတာပန်အမြင်ဖြစ်သွားပြီသောတာပန်ဖြစ်သွားပြီဒကာဓမ္မတို့ရိုးရိုးအမြင်မဟုတ်ပါဘူးတဲ့သောတာပန်ဖြစ်သွားပြီဒကာဓမ္မတို့ရိုးရိုးအမြင်မဟုတ်ပါဘူးတဲ့ ဘာမြင်မှာလဲသဒ္ဒနာသံဃာဣတိပိတဲ့တခါတည်းဘယ်ဘောမှမမြင်ဘူးတဲ့မျိုးလုံးအမြင်နဲ့ပြည့်စုံသွားသောကြောင့်လဲဒါအဲသောတပတ္တိပုဂ္ဂိုလ်အမြင်ဖြစ်သွားပြန်တာပဲအာရတောသဒ္ဒမဣတိပိတဲ့သူတော်ကောင်းတရားဆိုရဲမဲ့ခင်အစ်စ်တရားအပေမကြတဲ့တရားသူတော်ဝန်းတဲ့ရောက်ပြီလို့ငါဖျားကခေါ်လိုက်တယ်ရှင်းမလား နောက်တစ်ခါဆက်ဟောပြန်တယ်ဒီနေရာမှာပဲသစ္စာသံဝန်တော်ဣတိပိသူသည်တဲ့သစ္စာပုဂ္ဂိုလ်သစ္စာဣအမြင်လည်းရောက်ပါပြီကွာသစ္စာဣနေဆိုတော့သောတာပန်တရားအနာဂံတို့ဣအမြင်ဆိုဒီလိုသစ္စာလေးပါမြင်သွားတဲ့ပုဂ္ဂိုလ်ကြတော့ဟောဖြစ်ဖြစ်ကဒုက္ခသစ္စာမြင်တာမကသစ္စာလို့သိနေတဲ့ပုဂ္ဂိုလ်မျိုးကြတော့ဟိုးတဲ့သစ္စာသံဝန်တော်ဣတိသစ္စာဉာဏ်နဲ့ပြည့်စုံပြီလို့လည်းငါဖျားကဟောလ
ဘုန်းကြီးတို့ဒကာရမကြီးရှုတာရှုခမရတို့အမြဖြစ်ပြသာမြန်မာကြီးဖြစ်ပြဒုက္ခသစ္စာလို့ခမရတို့ပြပါတယ်ဖြစ်ပြမြန်တာကမေတ္တာသစ္စာလို့ခမရတို့ကသိပြီးဒကာလာနေတော့ဟိုနှစ်ပါးကလည်းအလိုလိုပြီးတဲ့သစ္စာတွေဖြစ်နေတော့ကြောင့်ဒုက္ခရသမ္မာနောသမ္မာနာရိတိပြီဆိုတော့ဘောဓဘာညာနဲ့ပြည့်စုံနေပြီလို့ဘုရားကဆုံးဖြတ်ချက်ရှာ သက္ခာယဝိဇ္ဇာယသံဝန္နာတော်ဣတိပိသက္ခာဆိုတော့ဝိဇ္ဇာညာနဲ့လည်းဖြစ်စံပါပြီဓမ္မသောတံအာပန္နောဣတိအာပန္နောဣတိပိတရားရည်သောနိဗ္ဗာန်သွားမဲ့တရားရည်သင်္မက်ခင်ရှိပါတရားရည်ရင်ပေါ်နဲ့ရောက်ပြီးသောပုဂ္ဂိုလ်လို့သာဆိုလိုက်တော့နိဗ္ဗာန်ကပြင်ညောဣတိပိထိုးထွင်းတဲ့ညာနဲ့သိတာအခွားတရားဥစ္စာသံဉာဏ်နဲ့သိတာမဟုတ်ဘူး ခိုးရတဲ့ဉာဏ်နဲ့သိသောကြောင့်အပေမသွားသောပုဂ္ဂိုလ်ဤအသိလို့လည်းမှတ်လိုက်ပါမှန်ပါဗျာ။ဒီသိဟာတေကြီးကျယ်တဲ့သိပါလားဒကာဓမ္မတို့မှန်ပါဗျာ။ဒီအမေးပါဦးပဲ။ပြန်မေးပါအောင်ဖြစ်ပြကပ္ပသစ္စာအဲ့ဒါကိုယ်ရဲ့ဉာဏ်လုံးတော့မြင်တာကအဲ့ဒါလေးပြန်ဩခန္ဓာကိုယ်ထိုင်ကြအိတ်ကြတဲ့ထိုင်တိုင်းလမ်းမှာပဲနှလုံးသွင်းသွင်းဖြစ်ပြကလေးတွေတွေ့လို့ရှင်ဟာသော
င်ကုရမေတိဓာတာဗလာဝဲမှာသေးသေးချာချာဟောလို့ဘုန်းကြီးများကရဲတဲ့နဲ့ပြောတာပါအမတ္တလွာရာအာဟိဇဒိဋ္ဌိတဲ့အမတ္တဆိုတဲ့နိဗ္ဗာန်ကိုအာဟိဇရောက်သွားတိုင်းနဲ့မဲ့အမြင်กว่านิพพานเนี่ยอมีเนี่ยได้นี่ล่ะครับครับเป็นเนี่ยได้นิพพานเนี่ยนิพพานเนี่ยอมีเนี่ยได้ปีกาละณีโดจอกผิดเป็ดจุเพียงผิดเป็ดก็ไปไม่ได้เตบูรู้ดิรู้มีอยู่ไล่ป่านครับจุเพียงผิดเป็ดไปชื่อเนี่ยได้ล่ะเว้ยลูกอ้างไงป้างไงอตันเนี่ยดกาเจอรู้อุละบุรุก็ไม่ถั่วป่านเนี่ยนะผิดเป็ดเนี่ยเนี่ยนี่ผิดเป็ดก็บาเสดမြင်နဲ့မြင်ကအဲဒီစားကဲသမင်းညမြင်လို့ဆိုမလားတဲ့ဘက်ကသစ္စာထိုက်တဲ့အပေမရောက်တဲ့ပုဂ္ဂိုလ်ကြီးအမြင်လို့ဆိုကြမလားအပေမရောက်တဲ့ပုဂ္ဂိုလ်ကြီးအမြင်ရနေပြီဒါကြွယ်သိအားရှိစရာကောင်းပါလားကောင်းပါပါဘုရားအဲ့တော့ဒီမြင်ရဖို့ရလဲတရားဓမ္မကိုကြိုးစားမှရမကြိုးစားလို့ရှင်မရနိုင်ဘူးဆိုတာတော့သိကြပါလားအဲ့တော့ဒီမြင်ဒီသစ္စာမြင်တဲ့အမြင်ပါမှန်ပါဗျာအင်းဖြစ်တဲ့ကဘာသစ္စာမှန်ပါဗျာမြင်တဲ့ဉာဏ်ကမှန်ပါဗျာဒါပြတ်တဲ့ဘုဂ်ကိုမြင်လို့ဆိုရင်လောဘမှန်ပါဗျာတိခ္ခာဉာဏ်နဲ့ကြည့်တယ်ဆိုရင်မှန်ပါဗျာအဲဒါပြင်နိဗ္ဗာန်သွားတဲ့မဲ့အမြင်ဆိုရင်မှန်ပါဗျာဒါပြင်ဒကာကဲဘာဆိုရင်ကြာရှိတယ်မှန်ပါဗျာဒါပြင်ဒကာဓမ္မတို့အမြင်ကြိုက်မကြိုက်တာကိုယ့်အကူချင်းမှန်ပါဗျာဖြစ်တဲ့ကလေးတွေကเออเนี่ยน่ะก็เออดิโลมรรคกิสสารเนี่ยเนี่ยเตยเนี่ยสมุทริยะก็มรรคกิสสารเนี่ยในไข่จังสมุทริยะเตยดันครับสมุทริยะเตยแล้วก็
นิกนิยรนิพพานဆိုတာကတော့သေးသမုဒိယသေးပါတယ်သေဖို့ပဲသမုဒိယချုပ်ဖို့ပဲတဲ့ဒကာရမတို့ဟိုဘက်ကဒုက္ခတွေမချုပ်ဘူးလားဒုက္ခတွေချုပ်တယ်ဆိုတဲ့ဒကာရမတွေကစဉ်းစားပါလားဒုက္ခနိယောရောနိဗ္ဗာန်မချုပ်နိုင်ဘူးလားဒုက္ခနိယောရောအဲ့ဒါကြီးသိကြတော့ခမရတို့အမြဘုရုအမြင်ပါလိမ့်မယ်ဖြစ်ပြနေနေနေဟာ ဒေဝံရောက်တဲ့ပုဂ္ဂိုလ်ရဲ့အမြင်နိဗ္ဗာန်ရောက်တဲ့ပုဂ္ဂိုလ်ရဲ့အမြင်ဆိုတဲ့ဥစ္စာကိုသေသေးချာချာပြည့်စရာတော့မှာတခါကျွေးဟောတာမှန်ပါပါဗျာဒေတိသမ္မာနာဣတိဓမ္မသမ္မာနာဣတိဟုတ်လားအာရတောကရမဣတိပိအဲသူတော်ဟောပြရဝန်နဲ့အစ်ရောက်ပြီးကြွားတယ်ငါဖျားကဟောတယ်မှန်ပါပါဗျာပတ္တိသမ္မာနာဣတိပတ္တိသဒ္ဓမဣတိပိလေသူတော်ဟောပြရဘောင်းဘောင်းမြင်သွားပြီးလေသစ္စာကောင်
mình lưu yếu quá vì tức là vui giá yá tâm bà nói gì đó tức là tâm này chứ đó vui giá nhá mình lưu yếu quá vì tâm bà tốt là à bà nói gì đó nếu bà đi vô đó nè nè yá thả nà đó yếu kẹt mình lưu lê ngà phía hò lê bà nếu bà đi gà bình nhau ý đi bì đó thú vi mà bình nhá nè bì đá đá bì sá bì đá đá thú vi mà bình nhá nè bì đá chông lê bè lì bà gà bì đá bì quá lê khi biết nên là cái gà đó mà được tê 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 mà lại bán đấy. Đại nhân có những cái gà đó mà được khi biết gì thì nhưng mà xả ra cứ xả đó mà chỉ là xả mà là chỉ biết là đuổi ông xả mà nhưng mà vì ai chỉ biết là đuổi ông xả đó đuổi vào đấy. Đại nhân này sẽ gây ra đấy, xin mời xin đọc cái đuổi ra. Đó nên đuổi này bị có vậy à? Mà chỉ ra đâu cả thế giới gì cả. Ai trên này sẽ lấy bò là đấy, chẳng đủ. Ai trên này sẽ lấy gì mà chỉ? Mà chỉ ra, đi ra, đi ra. Ê, cô bé nhà này à? Ha, từ xưa đi lại rồi xem, công ty bây giờ là như là chỉ có chồng tốt cả bạn đôi đi. Tức là đi để đi cô bé. Cái gì xem là? Mà đã rồi là ai ra cái gì đấy? Mà đã rồi là mất đi à mà đi nữa nữa. Ai ra qua đó mất gì? Thế thì đi ai ra qua đó mất gì đi? Thế thì đi mình nói vấn đề này gì nhỉ? Vì thế mình nói vấn đề mà mất gì? Nếu bạn qua đây mất gì gì nhỉ? Vì qua mình nói qua ngày giờ chỉ được ôn lúc khi là đi xã hội đấy. Đào viên cái gì đó mà khi biết miền đào đi bên này, mà đang thấy học trong bộ. Đã bao lâu rồi mà đi đi chơi chơi hoài, đúng không? Đúng không? Đã biết cái đó mà, ô, đi bia bao giờ, miếng đó, miếng này mà đã bao cái miếng luôn có đam hoa bao nhiêu miếng này nhà này về, đúng không? Đi ăn cái sáng cái bữa này, đủ thế này rồi, nhiều rồi cái sáng, lô lô cố gắng chơi này rồi, sau đó có miếng là này vô lô thế, đúng không? Cái miếng đó lúc nào, chết đi cái đó, lúc nào cái sáng lô đi bộ lô à, cái miếng đó, cái gì trong lô lô, đi đi à bữa mà mày ăn này, chết đi à bữa đó. Đúng cả thế sao lo đi là lo đi, không như là cái đó mà lo, ý ý chỉ dùng đi à mà lo, đúng không chứ? Đa biến, cái đó mà lo, cố gắng làm thế để cố sức lấy để cố nhà này cố xung đi, đa biến không như là cái nào mà này là cái đó mà lo, tức sự cố nên nhà này xung, cái đó mà vậy, thế cái đó bao mà vậy? Nên nhà mà lại nghe mà không nhà thì suy, thế cái đó, ví dụ như mà yêu say thì cái đó, khán giả nào bảo là, bảo trên nào bảo nó cái nên nhà, thì cái đó, anh nhớ lại đi vào. Ở đây cái của nên nhà này anh nhớ lại đi mà sao vậy chứ? Nên nhà đâu cả thế sao nên, đi hà đâu cả thế sao, nên nhà đi mà cả thế sao, mất chưa vui lắm à? Cái đó kia, cái đó mà được đi về đấy. Tiếng nhàn đâu khá thế sao? Nên nhàn đi ra cả mấy cái thế sao? Mấy cái thế sao sao ra? Với giả là với giả. Với giả thế sao đó? Với giả là chúc quá. Đúng không chứ? Đại nhàn với giả là một bài thật ra thế. Sao là chúc? Chỉ biết đi ra thì với giả là với giả. Với giả sao ra? Thật ra chưa xin ra rằng với giả chỉ em bỏ thêm mà. Đại nhàn cũng bỏ ra thế. Thật ra tôi lại với giả là với giả.
ဒါပြန်ဝိဇ္ဇာရှိတယ်ဆိုတော့ကျွတ်အဝိဇ္ဇာခန္ဓာကိုယ်လည်းချုပ်ချုပ်ဝိဇ္ဇာခန္ဓာကိုယ်လည်းချုပ်တာဒီပရိစ္ဆေသမုပ္ပါအစကချုပ်သဘောကျဘယ်ကချုပ်ပါလဲဒါရင်ဖြစ်ပြည့်ရှိနေရင်အဝိဇ္ဇာချုပ်ပါလေဝိဇ္ဇာချုပ်တော့ကြောင့်ဝိဇ္ဇာမဲ့ခင်လည်းဖြစ်ပါလေဟမ်ဖြစ်ပြည့်ပါသစ္စာကောင်းပြီဖြစ်ပြည့်ရှိတာကဝိဇ္ဇာမဲ့ကသစ္စာဖြစ်ပြည့်ရှိတာကဝိဇ္ဇာမဲ့ကသစ္စာဆိုတာသဘောကျအဲ့ဒီအဲ့ဒီဝိဇ္ဇာမဲ့ကသစ္စာဖြစ်လာတော့ဒါကတိတူပဲစင်စရာဟုတ်လားဘုလို့စင်စရာဝိဇ္ဇာချုပ်ချုပ်ဟုတ်ပါပါဘုရား။ဒါဝိဇ္ဇာချုပ်တော့သင်္ခါရရော။ဟုတ်ပါပါဘုရား။ဟောလာရတဲ့ဖြစ်တဲ့ဇာတိဇရာမရဏတွေ။ဟုတ်ပါပါဘုရား။အဲဥပမေတ္တကကေယောလကဒုက္ခခန္ဓာကနိရောဓဟောတိ။အလုံးစုံဒုက္ခတွေချုပ်ပကွာလို့ဆိုရဲမှာဆိုရဲ။ဟုတ်ပါပါဘုရား။အဲ့ဒီဒုက္ခတွေချုပ်သွားတော့ခန္ဓာပရိစ္ဆေသမုပ္ပါဆိုတာခန္ဓာပဲမဟုတ်လား။ဟုတ်ပါပါဘုရား။ပရိစ္ဆေသမုပ္ပါချုပ်သွားတယ်ဆိုတော့လေခန္ဓာချုပ်တာပဲမဟုတ်လား။ဟုတ်ပါပါဘုရား။ခန္ဓာချုပ်တော့ခန္ဓာချုပ်တာဒုက္ခသေခန္ဓာကဒုက္ခသေစာချုပ်သွားတာကအဲပဋိစ္စသမုပ္ပါအစကချုပ်သွားသောကြောင့်ခန္ဓာလည်းကုန်ပြောက်သွားတယ်မှန်ပါဗျာရိပ်ကြီးလားပဋိစ္စသမုပ္ပါအစကချုပ်သွားသောကြောင့်ခန္ဓာလည်းကုန်ပြောက်သွားခန္ဓာလည်းကုန်ပြောက်သွားတယ်ဆိုတာသိကြပါလားမှန်ပါဗျာဒါဖြင့်ဖြစ်တဲ့တစ်ခုကိုဝေဒနာပဲရှိရှိသိပဲရှိရှိဘုန်းကြီးတရားဓမ္မတွေဖြစ်ပြပါဒုက္ခသစ္စာလို့သိလို့ရှိရင်သိတာဝိညာဉ်ပရိစ္ဆေသမုပ္ပါဘယ်ကချုပ်တူတရားသစ်ပြင်းနဲ့ပြင်းနဲ့ပါဖြစ်ပြမြင်တာဒီသမာဓိရှိမဲ့ခင်ဝိညာဉ်မဲ့ခင်လို့ထပ်ပြီးနာမည်ပေးလိုက်တယ်လွဲသွားသမာဓိရှိဆိုတာအမှန်ကမြင်တာဝိညာဉ်ဆိုတာလည်းအဝိညာဉ်ဖယ်ရှင်းပြီးမြင်တာဆိုတော့ဖြစ်ပြတိဒုက္ခသစ္စာမြင်တာဒီမကသစ္စာဝိဇ္ဇာမကသစ္စာမြင်တာဒီဘာသစ္စာပါလဲဝိဇ္ဇာမကသစ္စာပြတ်မနေဘူးလားအဲ့တော့ပရိစ္ဆေသမုပ္ပါဘယ်ကချုပ်သွားပါလဲအစကချုပ်သွားတော့ဝိဇ္ဇာနိရောဓသင်္ခါရသင်္ခါရနိရောဓကဲအဆုံးရလိုက်ကြဇာတိဇရာမရဏနိရောဓဖြစ်နေမဖြစ်နေဩဒါကြက်ဘယ်ကချုပ်သွားလို့ပါလေဒါပြအစကချုပ်တဲ့နေ့တွေဆရာဘုန်းကြီးကပေးနေတာကခင်ဗျားတို့ဖြစ်ပြရှိမှဝိညာဉ်နဲ့ခင်ဖြစ်မယ်မှန်ပါဗျာပရိစ္ဆေသမုပ္ပါဘယ်ကချုပ်မလဲပရိစ္ဆေသမုပ္ပါအစကချုပ်တယ်ဆိုတာဟုတ်လားဝိဉာဏ်ပါဉာဏ်ပါဒါပြန်ခင်ဗျားတို့သာနာမှာတော့ဒုက္ခပုဂ္ဂိုလ်ရဲ့အမြင်ဆိုရင်ဟောလွဲပါမှန်ပါဗျာဒုက္ခပုဂ္ဂိုလ်ရဲ့ဒီဒုက္ခသစ္စာမြင်တာပါမှန်ပါဗျာနိဗ္ဗာန်မြင်တဲ့အမြင်ဆိုရင်ဘုရားနိဗ္ဗာန်မြင်တဲ့အမြင်ဆိုတော့သူရုပ်တာမြင်တဲ့အဟောကနိဗ္ဗာန်သို့ရောက်ရတယ်မရသေးဘူးလားအဲ့ဒါကြီးသိချာထောက်ကြည့်တော့မာတဲ့ဒိဋ္ဌိသံပါဏောဣတိပိကွာတဲ့ဖြစ်ပြမြင်တဲ့ပုဂ္ဂိုလ်ဟာသောတာပန်ဒိဋ္ဌိသမာဓိဒိဋ္ဌိမြင်กว่าဘုရားယတနာသံပါဏောဣတိပိကွာတဲ့ဒါနိဗ္ဗာန်မြင်တဲ့အမြင်ပဲกว่าအာတောဣမံပရမနဲ့သူတို့ကံကယနေ့ကစပြီးသူတော်ကောင်းကြီးအစ်ရောက်ဘွားမှန်ပါဗျာတိခာယညာနေကသံပါဏရောဣတိပိတိခာညာနေလည်းပြည့်စုံပြီတဲ့မှန်ပါဗျာတိခာယဝိဇ္ဇာယသံပါဏရောဣတိပိတဲ့တိခာဝိဇ္ဇာညာနေလည်းပြည့်စုံပြီဆိုတော့ဝိဇ္ဇာထုတ်ပြီးပြောတယ်မှန်ပါဗျာကျင်းတာဗလားမှန်ပါဗျာဓမ္မသောတာအာဘာနာဣတိပိတဲ့နိဗ္ဗာန်ကြီးဥသောနေရာဌာနဆိုတော့ရောက်ပြီလို့ဆုံးဖြတ်ချက်ချกว่าမှန်ပါဗျာနိဗ္ဗေရိကပညာယသမ္မာနာရောဣတိပိထိုးထွင်းတဲ့ဉာဏ်နဲ့သစ္စာမြင်သွားပြီကွာအမတ္တဒွါရံအာဟိစ္စဒိဋ္ဌိနိဗ္ဗာန်ဒီဟူသောအဲသွားရမဲ့ခင်ဟာရသွားပြီလို့သူ့အတွက်ဆုံးဖြတ်ချက်ချလို့ငါဖျားဟောတယ်ဆိုတော့ဒကာဓမ္မတွေအောင်ခြေရင်ကတော့ဘောကြကြအောင်ကောင်းမလားဒါဖြင့်ဒကာဓမ္မတို့ဖြစ်ပြကိုမြင်အောင်ကြည့်ရတယ်ဒကာကျော်ပါကြည့်ရအောင်ဖြစ်ပြပါသစ္စာအဲဖြစ်ပြဟူသည်ဟာအနိစ္စဆိုလဲဟုတ်တာပဲဒုက္ခဆိုလဲဟုတ်ပါဘူးအနတ္တဆိုလဲဟုတ်ပါဘူးဒုက္ခသစ္စာဆိုရင်လဲဒါဖြင့်ဖြစ်ပြကဒုက္ခသစ္စာမြင်တဲ့ဉာဏ်ကအဲ့ဒီမဲ့ဒီဃာဓမ္မတွေနိဗ္ဗာန်ကိုရောက်ပြီလို့မှတ်လိုက်အပေလေဒီဉာဏ်ရတဲ့အချိန်ကဆိုအပေလေပါဒကပိတ်ပြီလို့ပေါ့မှတ်လိုက်ပါတော့နိဗ္ဗာန်ရောက်ပြီလို့လဲထိုးထွင်းတဲ့ဉာဏ်ရပြီလို့လဲသောတာပန်မြင်ရပြီလို့လဲဒီလိုတစ်ခါလဲအကုန်မှတ်လိုက်သမှာကွာတဲ့အဲ့ဒါကိုဒကာဓမ္မတွေဘုန်းကြီးတွေပြေးကျင်တာက
အခုတော့ဟောနေတဲ့အော်ဒီအမြင်ရောက်ရင်တို့စိတ်ချတယ်အမြင်ပဲရှင်းမလားရှင်းပါဘူးဒီအမြင်ရောက်လို့ရှင်တို့စိတ်ချတယ်အမြင်ပဲဆိုတော့သူများပြောနေမမြင်ပဲနဲ့ကိုယ်တိုင်ပြစ်ဆက်ကသိအမြင်ကိုယ်တကကြွေရောက်အောင်လို့ရတယ်ဘယ်လိုအမြင်ရောက်လို့မှာပါလဲကိုယ်တိုင်ပြစ်ဆက်ကသိနော်အဲအပရပြေပြောဆိုရတဲ့သူတော်ပြောတာညာနဲ့သိတယ်သိမဟုတ်ပဲနဲ့ကိုယ်တိုင်ကိုပဲအော်ဒီတဲ့ဖြတ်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 နဲ့ပျောက်ပေါ်လိုက်ပျောက်လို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 က်ဒုက္ခသစ္စာတွေပါလားဒုက္ခသစ္စာတွေပါလားဟုတ်တယ်ဒုက္ခသစ္စာတွေပဲမိမိသိနေတာပဲဒါကတည်းဘယ်သူသိတာမိမိသိနေတာပဲဆိုတာကလည်းမရှင်းသေးဘူးလားမိမိသိတာဘာသစ္စာအဲမိမိသိတာမိမိမြင်တာကအဲ့တော့မိမိသေးတာမိမိမြင်တဲ့မြင်တယ်ရနေတော့ဩသောတာပန်သေရင်မြင်နိဗ္ဗာန်ရောက်တဲ့ပုဂ္ဂိုလ်ဤထိုးသွင်းတဲ့အမြင်ပါပါ။သစ္စာတွေအမြင်ပဲဆိုတဲ့ဥစ္စာကဘုရားသိသိချာချာဟောတဲ့ဓဗ္ဗဗလနိဒနာဘကတန်ရုံမှာဓဗ္ဗဗလတုတ်ပါဓဗ္ဗဗလဝက်မှာတခါကျွေးသိသိချာချာဟောလို့ဘုန်းကြီးလေးလေးနဲ့ပြောနေတာရှင်းမလားရှင်းပါပါ။ဒါဖြင့်ဒီမြင်မရောက်ပါဖြင့်ဘုန်းကြီးကဒကာဓမ္မတွေစိုးရင်မှန်ပါဗျာဒီမြင်ရောက်သွားတဲ့ခါကျလို့ရှိရင်ဖြင့်တဲ့သိကြပါလေမှန်ပါဗျာဟိုဒီဝဇိတာဘိက္ခုနိမတို့မှာမန္တကြီးကလာပြီးတဲ့ကလာသတ္တဝါဘ ᱹ ရုပြင်တုံးသတ္တဝါဘ ᱹ ရုကြောင့်ဖြစ်တုံးသတ္တဝါဘ ᱹ ရုကြောင့်ချုပ်တုံးလို့မန္တကြီးကလာမေးမှန်ပါဗျာသတ္တဝါဖြစ်နေလာမေးမှန်ပါဗျာဝဇိတာဘိက္ခုနိမမနော်ဂိဟုသတ္တောတိပစ္စေတိကဲကိနယံပကတော်သတ္တောအယံသတ္တောဤသတ္တောကိနပဲပုဂ္ဂိုလ်ဒီပေတော်ပြုလို့ပြုလို့ပါသနည်းမနက်ကလာမင်းဟေးဝဇိရာဘိက္ခုနိသတ္တောဘဒုပြုလို့ပြောမင်းလိုက်ကိုဝံသတ္တသကာရကောတဲ့ကိုဝံကောပဲကိုအဘယ်ပုဂ္ဂိုလ်ဒီသတ္တောသတ္တောကိုကာရကောပြုလို့သနည်းသတ္တောဘဒုပြုလို့ပြောကိုဝံကိုဝံကောသကာရကောသတ္တောဆိုတဲ့တိုင်သတ္တောကိုဘဒုပြုလို့ပြောသတ္တဝါဒီဘုရုကြောင့်ဖြစ်တယ်။သတ္တဝါဒီဘုရုကြောင့်ချုပ်တယ်။ဆိုတော့ဒီဖြစ်ပြတဲ့ကသူကသတ္တဝါလောက်ထားတယ်။မှန်ပါဗျာ။ဝေဒနာသတ္တဝါလောက်ထားပြီ။တဏှာဘူရော။သတ္တဝါ။ဥပါဒံဘူရော။တဏှာဘူ။အဲကာမဘဝတွေရော။ဇာတိတွေရော။အဲ့ဒါကုံသတ္တဝါဖြစ်နေတယ်တဲ့။အဲ့ဒီကမှဝဇိတာဘိက္ခုကကိဉ္စီသတ္တောတိပိစေတိ။မင်းဒီဘယ်ဟာကိုသတ္တဝါလဲယုံကြည်တာကော။ဒီတန်သတ္တဝါမရှိပါလားကွာ။မသိတာဝိညာပြုပြင်တာကာသင်္ခါရဝိညာဉ်ကစိတ်တင်္ခါရသင်္ခါရပြည့်ဝိညာဏဆိုတဲ့စိတ်ဝိညာဉ်တွေဝိညာဉ်ကြောင့်နာယုတ်ကာယုတ်ကြောင့်သလာရဏဓာတိပါရှိတယ်ဒီတဲ့သတ္တဝါပါလေတာခန္ဓာလေးရဓာတိစင်တန်းနေတာမဟုတ်လားသတ္တဝါများပါသေးမပါပါဘူးတဲ့သတ္တဝါတစ်ခုမှပါပါဘူးတဲ့မင်းတည်းဟူသောမာနိုက်အမြင်မိုင်မှန်းဘူးတာဖြစ်ပါတယ်သတ္တဝါမရှိဘူးနောက်တော့မှဝဇိတာဘိက္ခုနိမကဒုက္ခမေဝိတံဘောရိဒုက္ခဒိဋ္ဌိဝေတိသနိညာတရဒုက္ခတံဘောရိနိညာဒုက္ခနိယတိဒါလည်းတက္ကရာဝကဗန်ယုပါဠိတော်ပဲဒုက္ခမေဝဒုက္ခရိယာစီရင်တံဘောရိဖြစ်ဖြစ်တာလေးရတယ်ဒုက္ခသစ္စာမှန်ပါပါဘာကြဘုမစိတ်ကလေးဖြစ်တာပါသစ္စာမှန်ပါပါဒုက္ခဒိဋ္ဌိဝေတိစိတ်ကလေးခဏတည်နေတယ်ဗာသစ္စာတည်နေတာဒုက္ခဒိဋ္ဌိဝေဒိရတဲ့ဒုက္ခလေးပြက်သွားပြက်သွားတာလေးလည်းဘာခေါ်ကြမလဲဟာမာနဒုက္ခကြီးဒုက္ခကြီးတဲ့ဒုက္ခပြက်တဲ့ဒါပဲရှိတယ်ကွာသတ္တဝါရှာမပြုဘူးဟောဘိက္ခုနိမလားဒါရင်ခင်ဗျားတို့သာနာမောပေါ်လာလားဘာဖြစ်ဘာပြက်တာရှိတယ်ဉာဏ်ဉာဏ်ဒုက္ခတံဘောတိဒုက္ခဒုက္ခကိုအညတ်ကရကျင်တိုင်းတံဘောတိဖြစ်တဲ့တရားစီနတ်ပြည့်မရှိဘူးခန္ဓာကိုယ်ထဲမှာဒုက္ခကျင်ပြီးဖြစ်တဲ့တရားရှိကုန်မရှိဘူး။ရှင်းရင်ဒုက္ခကြီးဖတ်လိုက်ပါလား။ရှင်းရင်ဘယ်လိုမှကြောင်။နိညာဒုက္ခနိယုတိ။ဒုက္ခဒုက္ခကိုအညတ်ကရကျင်တိုင်းနိယုတိချုပ်တာတော်တရားကြီးနတ်ပြည့်မရှိဘူးကွာ။ချုပ်သွားပြန်လေဒုက္ခချုပ်တာကရှိတယ်။သဘောကျ။ဒါပြန်ခင်ဗျားတို့ခန္ဓာကိုယ်ထဲမှာဖြစ်တာလေဘာသစ္စာ။ပြက်တာလေ။မြင်တာကဒါကြောင့်ခင်ဗျားတို့ဖြစ်ဒုက္ခပြက်ဒုက္ခမြင်ကြရတာပုဂ္ဂိုလ်ကတော့ပျောက်တဲ့အမြင်ဖြစ်နေသောကြောင့်ဒိဋ္ဌိရှိသေးရဲ့မရှိပါဘူးဒါကြောင့်ဒိဋ္ဌိမရှိလို့ရှင်တဲ့
Bây giờ đây thì mới chỉ đó. Tâm ma đây thì chưa đấy. Đây thì tâm ba nói đi bì chứ. Tốt là ba đi anh em chết rồi. Nhớ cái nào tâm ba nói đi bì đấy. Tốt là ba đi anh em mới chẳng chết chẳng đấy. Vậy chứ. À tốt tốt là ma đi bì đấy. Tụi tao nằm mà tụi tao không nhớ luôn gì quá rồi. Mà sao này mua? Tức khai à tâm ba nói đi bì đấy. Tức khai anh em yêu quá bì. Tốt là ba đi khai anh em yêu quá bì. Chết chả là ba rồi. Dâu khá tích ra, dứt ra đó. Nên đi miền vô, thì ra cái đồ ảm nhận lối chuyện. Tích khá bốc bụi ảm nhận. Tích khá ảm nhận này. Ảm nhận đấy ảm nhận, mà thôi nào là. Mấy bạn đâu yêu cái ảm nhận lối vô. Thôi là thô lên cái ảm nhận lối vô. Cái anh đã biến phụ nhu được cái đó mà đi hả. Đi miền vô, cú ra miền lối lối chuyện, chuyện này. Bây giờ bà đi gặp bây giờ, miền bây giờ là phải là khuyên của mẹ chị gặp. Thì gặp cho ý lý lý xa xa này, bây giờ chào không hả đấy. Rú vô dì gặp bây giờ mà sẽ là yán nhà mà. Yán nhà mà là mà nà sẽ là mà nà. Khá nà cô thơ mà mình à. Bà rú bố bố bà rú bíu dù lông, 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 mình à xa hông mình à, bà rú bíu dù lông, bà rú bíu dù lông, bà rú bíu dù lông. Bà xí kìa. Đúng khá xí kìa, đúng khá phía đà bà xí kìa, xí kìa, khám yá rô tàn nàng xí kìa lè, anh đích xa vật đà, tên khá rà, xí kìa, xí kìa phía xí. Đáng khám yá rô tàn nàng bà tế xa là xí kìa. Xí kìa lè bà tế xa. Nè, biết đà lè bà tế xa. Ê rô, nhà ngà miền ngà rà. Ê rô, nhà ngà ngà xí nè rà, đi nhà ngà đi. Vô xí kìa lè cùng nhìn mà xí kìa nhà mà. Tụi miền bia lại là, hey mà nha, bác cô bắt đầu mà chịu quá, dấu khá phía, dấu khá phía giả về xí thì quá. Đã yá nà mà là phía lấy chả. Bác chá, yá nà mà là phía lấy phía lấy quá lấy. Bác cô bắt đầu áo phía. Ê, khá mẹ áo được rồi, chú nè rè chinh mà, ô, dấu khá lấy phía nè ra về. Dấu khá lấy phía nè ra về, sửa rè mẹ yán đà rùi, mẹ bè rè, đá chá. Chá tà nà tàm bà nà yì tì bì, dây tì tàm bà nà yì tì bì lù, nà phía hò rè quà. Bò bà chá, bà tì nè gà rò mà rè, dì nè, mìn kà nè rà gà, chì tù kà chì tù kà rà bà tì sà, mìn nà gà. Ê, mè gà tì sà sà rò, bà bì phù gà mìn, bà gà bà nè mìn mì chà bì. Ê rà chà ông, dì mìn yà rè bà quà, nè bà mìn nè mìn bè sà rò. Gái ra mắt được đi để đi đâu gái chụp qua lưu xin, đâu gái chụp xuống nạ bác khó chăng. Đâu gái chụp xuống nạ nây bà miên nạ ạ. Đâu gái miên nạ lên mây nhàng về, đâu gái chụp xuống nạ miên nạ không? Đâu gái chụp xuống nạ miên nạ không? Đâu gái mây nhàng đâu gây xa lông lâu hù lạ. Đâu gái vô bà miên nạ miên nạ lên mây nhàng. Đâu gái chụp qua lại gà mà đi ở đó miên nạ không? Đâu gái chụp xuống nạ miên nạ lâu lạ không? Bố chá, mấy nhàng đi ra ra mà rú, quá yên mà chẳng này, tốt kỳ xa lâu lâu đẹp xa ra gọi chết nắp. Bà viên, khám nhá rú, xếp viên miền, tốt đà bà miền lúc mà, chết nắp là, bà anh em đi riêng có chá chú.